နိုင်ငံသားကတန်းမှမှုတွေကိုလျှော့ချပြီးတော့တန်နမန်ဆက်ဆံရေးပြန်လည်ထူထောင်မှုဆော်ဒီအာရေဗျနဲ့အီရန်တို့ညှိနှိုင်းသဘောတူညီမှုရရှိခဲ့ကြပါတယ်။တရုတ်နိုင်ငံမှာလေးရကြပြုလုပ်ခဲ့တဲ့ဆွေးနွေးမှုတွေပြီးနှစ်ဖက်ဆိုးရွားကိုယ်စားလှယ်တွေကအခုကိစ္စကိုတရားဝင်ထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။ ဆော်ဒီရဲ့မဟာမိတ်ဖြစ်ပြီးတော့အီရန်ရဲ့ရံဘတ်အတွင်းယက်တီနေတဲ့အမေရိကန်ဆိုးရွားကတော့ပင်လယ်ကွေ့ဒေသတည်ငြိမ်အေဂျင်စီဦးတည်တဲ့ခြေလှယ်နိုင်ကိုကြိုးစုံမှဖြစ်ပေမဲ့အီရန်ရဲ့သဘောထားနဲ့ဂရုတည်မတည်ဆိုတာတွေကိုသတိထားစောင့်ကြည့်မယ်လို့ပြောပါတယ်။ဆွန်နီအစ္စလာမ်အင်အားကြီးနိုင်ငံဖြစ်တဲ့ဆော်ဒီနဲ့ရှီဟိုက်အစ္စလာမ်အူဆောင်နိုင်ငံလို့သတ်မှတ်ရမယ်အီရ
ြပါတယ်။ဒါပြင်ရီမင်ခြေဆိုင်ဟိုတီတဘုံတွေက sorry ပိုင်နဲ့ထဲထိ drone တွေဒုံးကျည်တွေနဲ့တိုက်ခိုက်မှုကိုလည်းအီရန်ကထောက်ပံ့ကူညီခဲ့ကြောင်း sorry ကဆွဆွဲခဲ့ဥပါတယ်။2016ခုနှစ်နှစ်စမိုင်းတုန်းကရှီဟိုင်းမွတ်စလင်ဘာသာရေးခေါင်းဆောင်တူကိုဆော်ရီကကွပ်မျက်ခဲ့တဲ့ကိစ္စနဲ့ပတ်သက်လို့မကျင်တဲ့သူတွေကတဟီယာမှာရှိတဲ့ဆော်ရီတန်ယုံကိုဝင်ရောက်စီးနင်းခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ပြီးမှဆော်ရီကတန်နမန်ဆက်ဆံရေးကိုစတင်ဖြတ်တောက်ခဲ့တာဖြစ်ပါတယ်။အခုနှစ်နိုင်ငံကြားတန်နမန်ဆက်ဆံရေးပြန်လည်ထူထောင်မှုသဘောတူညီမှုရရှိခဲ့တာကတော့ဆွေးနွေးမှုလမ်းစဉ်နဲ့ငြိမ်းချမ်းရေးဖော်ဆောင်မှုတွေအတွက်အောင်ပွဲတစ်ခုလိုတရုတ်ရဲ့တန်တမန်ရေးရာထိတ်တန့်ရရှိဝန်ကြီးကကြွေးကြော်ခဲ့ပါတယ်။ဝန်ကအနာဂတ်မှာလည်းတရုတ်ဆိုရာဟာကမ္ဘာတစ်လွှားကနိုင်ငံတကာရေးရာအကျပ်တွေကိုအပြည့်သဘောဆောင်တဲ့ဂျောင်းဝင်ညှိနှိုင်းမှုတွေလှုပ်ဆောင်ပေးသွားဖို့ရည်ရွယ်ထားကြောင်းလည်းပြောကြားသွားခဲ့ပါတယ်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေ၊ဖောက်ခွဲမှုတွေ၊ပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွင်းကြံတွေကအနည်းငယ်ရှိပါတယ်။ယင်းဤကြောင့်မှမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ။